ပြောမယ်ဆိုရင်တော့ဗျာအဲ့ဒီနေ့ကတော့အော်တိုဘာလရဲ့တမန်ညနေခင်းလေးတစ်ခုပါအချိန်အားဖြင့်တော့6နာရီလောက်ရှိပြီပေါ့ဒါကြောင့်ဒီကောင်မလေးကလည်းကင်မရာကိုထုတ်လိုက်ပြီးသူ့ရဲ့တဏိတာနဲ့ပတ်သက်တာတွေကိုပြောရင်းဗီဒီယိုမှတ်တမ်းတင်ရှိုက်ကူလိုက်ပါလိမ့်ဒါပေမဲ့လည်းအဲ့ဒီအချိန်အတွင်းမှာဖြစ်သွားတာကတော့တကယ်ကိုထိတ်လန့်စရာပါကျွန်တော်တို့မမြင်နိုင်တဲ့အရာတစ်ခုကိုမြင်လိုက်ပုံနဲ့ဘာအတန်းမှမထွက်တော့ပဲမင်းသက်သွားခဲ့ပါတော့လေWe went to a store store and they had all of these things like this camera, these tiny little action figures, this little kitty toilet, and Aislinn. And then I saw my friend the other day and we went on a walk and we also got ice cream that day and I'm having a lot of fun.ကြောက်ကြောက်လန့်လန့်နဲ့စိုက်ကြည့်နေမိခဲ့ပြီးခဏအကြာမှတော့အခန်းထဲကနေပြေးထွက်သွားပါရဲ့ဒီအချိန်ဖြစ်ချင်တော့ကင်မရာကိုမပိတ်ထားခဲ့တဲ့အတွက်အဲ့ဒီကောင်မလေးနာကိုအချိန်မဲကြီးတစ်ခုလိုက်သွားတာကိုတွေ့ရမှာပါဒီလိုနဲ့ကောင်မလေးရဲ့အမားဖြစ်သူကကင်မရာကိုယူပြီးစစ်ဆေးတဲ့အခါမှာတော့အဖြစ်ပြက်အကုန်လုံးကိုမျက်ဝါးထစ်ထင်တွေ့လိုက်ရပါတော့ရဲ့အစားကတော့ညီမဖြစ်သူရဲ့ပြောစကားတွေကိုမယုံကြည်ပေမဲ့လည်းမှတ်တမ်းတွေကိုပြန်ကြည့်ပြီးမှသူ့ကိုယ်တိုင်လည်းမင်းသက်သွားရတာပါအဲ့ဒီမှာဖြစ်ပျက်သွားတဲ့အဖြစ်ပြက်ကတော့တကယ်ကိုဖြေရှင်းလို့မရတဲ့ပုံစံတစ်ခုပါကိုလံဘီယာမှာနေထိုင်တဲ့အမျိုးသားတစ်ယောက်ကတော့သူ့ကြောင့်ရဲ့တူတူစံစံပြုမှုဓာရီအပေါ်ကိုသတိထားမိတာကြပါပြီ။လူတွေမမြင်နိုင်တဲ့တစ်ခုခုကိုမြင်နေရတယ်လို့ဖြစ်နေတာပါ။ကြောင်ကလုံးဝတော့မလှုပ်ဘဲတနေရာထဲမှာပဲငြိမ်နေပြီးရှေ့ကန်းတွေကတစ်ခုခုကိုကြည့်နေတဲ့ပုံပေါ်ပါပြီ။ Hey, ¿qué pasó? ¿Qué ves? Oye, Nieves. Nieves. Marica se quedó con el live, weón, vea. ¿Qué putas, vea? Nieves. Marica. Nieves, ¿qué miras?Nieves, Dios mío, parece un... Nieves, Nieves, oye, ¿qué estás viendo? Nieves, nena, ¿qué ves, Nieves? Parece una estatua, ¿qué pasó? ¿Qué estabas viendo, nena? ¿Por qué me asustas así? Ya, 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 ¿qué pasó, mi niña, qué pasó? Ey, ¿qué pasó? ¡Au! ¿What? ¿Qué pasó?သူကခေါင်းပုတ်ပေးတာတွေလှုပ်ရမ်းပေးတာတောင်မှဘာမှမပြုမှုပဲတီတီကြီးရံမြဲရက်နေစေပါအဲ့ဒီအပြင်အရန်ကိုတိမ်မွေးခဲ့တဲ့ကြောင်လေးကရံလိုချင်လာပြီးသူ့တခင်ကိုတောင်ပြန်ပြီးကုတ်လိုက်ပါသေးတယ်။ဟုတ်ပါတယ်အခုလိုမျိုးမှတ်တမ်းတင်ထားတဲ့ဖြစ်ရပ်ကိုအင်တာနက်ပေါ်တင်ကြည့်တဲ့အခါမှာလည်းအဲ့ဒီကြောင်ကပရာလောကသားတကောင်ကောင်ကိုမြင်ရတာမျိုးဖြစ်နိုင်တယ်လို့ယူဆကြပြီးကြည့်ရှုသူတွေအနေနဲ့လည်းအရေးလိုအရာတစ်ခုကိုတွေးထားတယ်လို့ဆိုပါတယ်။ကဲပရိသတ်ကြီးတို့လည်းဒါကိုသိချခြင်းမြင်ရမှာပါဒီဖြစ်ရမှာတော့မိသားစုတစုကအဖွားဖြစ်သူရဲ့မွေးနေ့ပွဲကိုကျင်းပနေတာပါမွေးနေ့သချင်းစူတောင်းပြီးတဲ့နောက်မှာတော့ဖေယောင်းနိုင်တွေမှုတ်ခမ်းနေမှာပဲအခုလိုဖြစ်သွားခဲ့ပါတယ်အဲဒါကတော့ထူးဆန်းတဲ့ရေတစ်ခုကကင်မရာမြင်တွင်ကနေကနေဖြတ်ပြေးသွားတာကိုတွေ့ရပါတယ်သူဖြတ်ပြေးသွားတဲ့အချိန်ကလည်းတော်တော်လေးမြန်ပြီးတက်တက်ကွက်ကွက်ဘာမှမမြင်ရပါဘူးဒါဟာအင်တာနက်ပေါ်ကိုရောက်ရှိတဲ့အချိန်မှာတော့ကြည့်ရှုသူတွေကဒီမိသားစုအတွက်ဝိုင်းဝန်းစိတ်ပူပေးခဲ့ကြပါတယ်ပါကြောင်လဲဆိုတော့ဒါဟာပရာလောကနဲ့ဆိုင်တာတစ်ခုခုဖြစ်နေတာတေးကြကြောင်းနဲ့တေးဆုံးသွားတဲ့မိသားစုဝင်တွေကတရားရောက်ဖြစ်နိုင်တယ်လို့လဲဝိုင်းဝန်းရှိသားပြောဆိုခဲ့ကြပါတယ်ကဘလီဆိုတဲ့အမျိုးသမီးကတော့အိတ်မပြောတဲ့ညတညနဲ့ရင်ဆိုင်နေခဲ့ရတာပါအဲဒါကြောင့်မဲ့ညတနိုင်ခွဲလောက်မှအိတ်ခန်းထဲကနေထွက်ပြီးတစ်ခုခုစားဖို့ထားပြီးပြင်ဆင်ခဲ့တာပေါ့အခန်းမော်တွေကလည်းအိတ်ပြောနေပြီးသူတို့အပြင်တခြားဘသူမှအိမ်မှာရှိမနေခဲ့ပါဘူးဒီလိုနဲ့ပဲသူကြုံတွေ့လိုက်ရတဲ့အဖြစ်ပြက်ကတော့လုံးဝကိုသွေးပြတ်သွားလာအောင်ကြောက်ဖို့ကောင်းပါလေ
သူ့ရဲ့အနောက်ကနေဟိုင်းဆိုတဲ့အမျိုးသမီးတယောက်ရဲ့အတန်ကိုပြပြတတချလိုက်ရတာပါအစားကတော့သူ့ရဲ့တငယ်ချင်းလို့ထင်ခဲ့ပေမဲ့လည်းနာမည်ခေါ်ကြည့်တဲ့အခါမှာတော့ဘယ်သူမှရှိမနေခဲ့ပါဘူးအဲ့ဒီအပြင်မုံတန်ကြတာနဲ့သူ့စီကိုအတင်ပြေးအစားလာတောင်းတဲ့ခွေးလေးတစ်ကောင်ရှိခဲ့ပေမဲ့လည်းအဲ့ဒီအချိန်မှာတော့သူ့နဲ့ဝေးရမှာခွေးလေးကကုတ်ကုတ်လေးတွားနေနေပါရဲ့သူရဲ့ပြောပုံအရဆိုရင်တော့အခန်းပေါ်ဖြစ်သူကအိပ်ပျော်လွယ်တဲ့လူဖြစ်ပြီးတော်ယုံနဲ့ပြန်လဲမလို့တတ်ပါဘူးတခြားလူစကားပြောတဲ့ထွက်စီနိုင်တဲ့ series တို့ alexa တို့လိုမျိုးဆက်တွေလည်းသူတို့မှမရှိပါဘူးသူရဲ့ပုံစံကိုကြည့်ချင်းအဖြစ်အတန်ကြားလိုက်တဲ့အချိန်မှာလန်သွားခဲ့ပြီးချက်ချင်းရေခဲရိုက်ထားသလိုမတုံမလှုပ်ပဲတုံလှုပ်ခြောက်ခြားသွားတဲ့ပုံစံကတကယ်ကိုကြောချမ်းစေတဲ့အထိဖြစ်သွားခဲ့ပါရဲ့ဝင်းနီကတော့မင်းနီဆိုတာမှာရှိတဲ့မြင်းချံတစ်ခုမှာလလုံနေသူတယောက်ပါအဲ့ဒီမှာလလုံနေတမန်မဟုတ်ပဲထူးဆန်းတယ်လို့အဖြစ်ပြက်တွေစက်တိုက်ကြုံတွေ့နေရတယ်လို့လည်းပြောပြထားပါတယ်အဲ့ဒီမြင်းချံကြီးထဲမှာပရာလောကသားတဲ့စိုင်းနာတွေရှိတယ်ဆိုတာတေချာသလောက်ထိဖြစ်နေတယ်လို့လည်းသိရပါတယ်အဲ့လိုနဲ့ပဲတနေ့မှာတော့မြင်းတွေကိုခြံနဲ့ပြန်ခေါ်တော့မှာပဲမြင်းတွေအကုန်လုံးကတမန်နဲ့မတူပဲထထူးဆန်းပြုတ်မှုတာကိုသတိထားမိခဲ့ပါတယ် No What theGet him going then. Let's go. Casey. What the f*** are you guys staring at? I'm gonna be stuck here by myself. Well, okay then. What the f*** is that noise?မြင်းတွေကတခုခုကိုကြည်နေပုံနဲ့ပေါ်ပြီးသူတို့နားမာတွေထူးဆန်းတဲ့အတန်တွေကြားနေကြရပါတယ်တခုခုကိုညီတွားအော်မြင်နေတယ်လို့မျိုးအတန်နဲ့စင်တူတာကိုလည်းကြားရမှာပါအဲဒီနောက်မှာတော့မြင်းတွေလည်းကြောက်လန့်တကြားထွက်ပြေးနေတာနဲ့ကြုံခဲ့ရပါတယ်တိတ်မကြခင်မှာပဲထူးထူးဆန်းဆန်းအတန်ကြီးနဲ့တုံ့လုံးမှုမျိုးကိုခံစားလိုက်ရပါတယ်Nope. အတန်လာရနေရာကတော့အခုမြင်ရတဲ့ကုံလောင်ယုံအသေးဘက်ကဖြစ်ပြီးတော်တော်လေးထူးခြားတဲ့အတန်ထွက်လာတာပါ။သူလည်းကြက်သိန်းတွေပါထားသွားလာအောင်ကြောက်လန့်သွားခဲ့ပြီးချက်ချင်းပဲလှည့်ပြန်ပြေးခဲ့ရပါတယ်။မလေးရှားနိုင်ငံမှာတော့အမျိုးသားတအူးကညာကြီးမိုးချုပ်အလောက်ကနေအိမ်ကိုကားမောင်းပြန်လာခဲ့ပါတယ်။ဒီလိုနဲ့လမ်းပေါ်မှာသူတွေးကြုံရတဲ့အဖြစ်ပြက်ကလည်းထိတ်လန့်ခြောက်ခြားစရာပါ။ကားမောင်းနေလူတယောက်လိုအရာကိုမတိုက်မိအောင်ရှောင်းလိုက်ပါတယ်။ဒါပေမဲ့လည်းညတနေ့လောက်ကြီးလမ်းမပေါ်မှာရှိတာကဘသူများလဲဆိုတာကိုအဖြေရှာမရခဲ့ပါဘူးဒီတော့သူ့ရဲ့ကားကင်မရာကရိုက်ကူးမိတဲ့ဒီဗီဒီယိုကိုတေချာကြည့်မယ်ဆိုရင်လည်းဒီလူလိုအရာကြီးကဖြူဖြော့ဖြော့နဲ့ကိုကိုကိုဖောက်ထွင်းမြင်နေရတယ်လို့ပါကားကိုကြော်တက်သွားတဲ့အချိန်မှလည်းချက်ချင်းပြောက်ွယ်သွားပါတယ်သူအနေနဲ့လည်းမမြင်အပ်တဲ့ပရာလောကသားနဲ့ကြုံတွေ့လိုက်ရပြီဆိုတာသိတာပါတယ်မသိရင်ဒီတရေကကားကိုမှောင်တမင်ကျိုးသားချောက်လန့်နေတယ်လို့ပါပရိသတ်ရောဘလို့ထင်လဲဗျာပရာလောကသားလားဒါမှမဟုတ်ညတကောင်လမ်းမပေါ်မှာရောက်နေတဲ့လူထူးဆန်းတယောက်များလားမက်ဂန်ကတော့ဖလော်ရီဒါမှာအပန်းဖြေခီးထွက်ရင်ပြောနေခဲ့တာပါဒါပေမဲ့လည်းညတညမှာတော့သူနဲ့သူ့ရဲ့တငယ်ချင်းငါးဖန်ထွက်မယ်ဆိုပြီးဆုံးဖြတ်ချက်ချလိုက်တာပေါ့ဒါကိုမှတ်တမ်းလေးတင်ထားပြီးဆိုရှယ်မီဒီယာပေါ်ပြန်ပြီးတင်ဖို့လည်းပြင်ဆင်ထားပါတယ်အဲ့ဒီအချိန်မှာပဲကြောချမ်းစရာဖြစ်ရတွေစတင်လာပါတယ် I was out here fishing and sirens came from this island I swear to god I have it on video I'm going to play it shortlyသူတို့နှစ်ယောက်လုံးကရေထဲကနေတတ်မှတ်မဟုတ်ဖဲထူးထူးဆန်းအတန်ကိုကြားလိုက်ရပါတယ်ဒီတော့ဒီလိုသမုတ်တရားကြီးတဲကနေလူနဲ့တူတဲ့အတန်မျိုးကြားရဲဆိုတာဟာလူတွေကိုရေထဲလအောင်ဆွဲဆောင်စားတုံးတဲ့အမျိုးသမီးပုံစံတဏှာရီလာတတ္တဝါတွေများဖြစ်နေမလား
သူတို့နှစ်ယောက်ကတော့ဘာတွေများလဲဆိုတာညင်းခုံရင်တခြားအတွေ့တွေလားတိရစ္ဆာန်များလားဆိုတာပြောဆိုနေကြပါသေးတယ်။ကဲတီတော့အဲ့ဒီအတန်တွေဟာဘာများဖြစ်မယ်လို့ပြည်သူတို့ထင်မိပါသလဲ။ခေါမမှာပါဝင်ဆွေးနွေးပြီးသွားလိုက်ပါ။ဒီအမျိုးသမီးကတော့ဒိုင်ရန်ဖြစ်ပြီးကလီဖိုးနီးယားမှာနေထိုင်ပါတယ်။သူမှာ YouTube channel တစ်ခုလည်းရှိပြီးသူချက်တဲ့ဟင်းပွဲတွေနဲ့ပတ်သက်လို့ချက်ပြုတ်နေတွေကိုတင်လေးရှိသူတယောက်ပါ။အစားအသောက်အကြောင်းတည်တံ့တင်သူဖြစ်ပြီးဒီဖြစ်ရဆံမတိုင်ငယ်အထိသူ့ရဲ့ channel မှာပရာလောကသားနဲ့ပတ်သက်တာဘာတစ်ခုမှမတင်ထားခဲ့ပါဘူး။အလုံးနဲ့ပဲတနေ့မှာတော့သူ့ရဲ့အိမ်ရှိတကားကနေညတကောင်အချိန်အချက်ပေးအတန်မီလာခဲ့ပါတယ်။ဒါကြောင့်ကင်မရာမှတ်တမ်းကိုကြည့်ရှုစစ်ဆေးတဲ့အချိန်မှာတော့အခုလိုမျိုးခြောက်ခြားစရာနဲ့ကြုံတွေ့ရတာပါ။ညနေနိုင်လောက်မှသပင်းရှိရှိနဲ့လူနဲ့ခက်ဆစဉ်အရာတစ်ခုကလမ်းလျှောက်လာတာကိုတွေ့ရမှာပါ။ဒါကတော့သူ့ရဲ့အဲကန်းထဲမှာဖြစ်ပြီးမွေးထားတဲ့ကြောင်ကကြောက်ပြီးတော့မှကြောင်ထဲမှာကုတ်နေတဲ့ပုံစံတွေ့ရမှာပါ။အဲ့ဒီအချိန်အိမ်မှာလည်းထူးထူးဆန်းဆန်းဖြစ်ရတွေဖြစ်လာပြီးမှတ်တမ်းအနေနဲ့ရတာဆိုလို့ဒီဗီဒီယိုပဲရှိတယ်လို့သိရပါတယ်။သူတွေ့ခဲ့တဲ့သပင်းရှိရှိနဲ့ပုံရိပ်ကဘာများလဲတော့မသိပေမယ့်လူမဟုတ်တာတော့သိကြပါရဲ့။ဘာလို့လဲဆိုတော့ဒီအရာကြီးဟာလေလူနဲ့ရောထွေးသွားတယ်လို့ဖြစ်ဖြစ်ချင်းပျောက်ကွယ်သွားလို့ပါ။ဟုတ်ကဲ့ပါကျွန်တော်ခုတင်ဆက်ပေးခဲ့တာတွေကတော့လက်တလောမှာရေပန်းစားနေတဲ့ပရာလောကသားနဲ့ပတ်သက်တဲ့ဗီဒီယိုမှတ်တမ်းချက်ကိုစူးစီးတင်ဆက်ပေးခဲ့တာပါအခုတင်ဆက်ပေးခဲ့တဲ့အရာလေးတွေနဲ့ပတ်သက်ပြီးပရိသတ်တို့အနေနဲ့ထင်မြင်ယူဆချက်လေးတွေရှိမယ်ဆိုရင်တော့ comment မှာပါဝင်ဆွေးနွေးပြီးသွားနိုင်ပါတယ်အဆုံးထိလိုက်ပါကြည့်ရှုအားဖိကြတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ